Einstein ဟာဘယ်လိုလူမျိုးလဲသင်တို့သိကြပါသလား Albert Einstein ကပြောပူပါတယ်မဖြစ်နိုင်တဲ့အကြံတစ်တိုင်းကိုမျှော်လင့်ချက်ရှိတယ်လို့ပြောပူပါတယ် Einstein ဟာအရန်တော်လို့သူကွယ်လွန်ပြီးတာတော့သူ့ရဲ့အုံနောက်ကိုခွဲစိတ်လေ့လာခဲ့ပါတယ်အရန်အတူယူဆန်းပြတဲ့ပုံကိုဖြစ်တာကြောင့်1996ခုနှစ်မှာ Time Magazine က Einstein ကိုရာစုနှစ်ရဲ့လူသားဆိုပြီးအမည်ပေးခဲ့ပါတယ်အခုပြောပြပေးမှာကတော့ Albert Einstein ရဲ့အထုပ်ပတ္တိပဲဖြစ်ပါတယ်Albert Einstein ကို1889ခုနှစ်မတ်လ14ရက်နေ့မှာဂျာမနီနိုင်ငံတောင်ပိုင်းဝါတင်ဘတ်ပြည်နယ်မှာရှိတဲ့ဥမြို့ကလေးမှာမွေးဖွားခဲ့ပါတယ်။ဖခင်ဟာမန်အိုင်စတိုင်းဟာအင်ဂျင်နီယာတဦးဖြစ်တယ်လို့အယောင်းဝယ်မှာလည်းလုပ်ကင်ခဲ့သူပါ။မိခင်ပေါ်လင်းခိုကတော့ဂီတကိုအလွန်မြတ်နိုးသူဖြစ်ပြီးစန္ဒယာတီးတာလည်းအလွန်တော်ပါတယ်။အိုင်စတိုင်းကိုငယ်စဉ်ကတည်းကသရောတင်ခိုင်းခဲ့တာကြောင့်အိုင်စတိုင်းဟာတစ်သက်လုံးသရောတီးတာကိုဝါသနာပါခဲ့တာပဲဖြစ်ပါတယ်။ငယ်ငယ်ကသူဟာစကားပြောအရန်နောက်ကြတဲ့အတွက်မိဘကသူများထက်ညံရည်နေမလားဆိုပြီးစိုးရင်ခဲ့ကြပူပါတယ်။ဒါပေမဲ့သူအသက်9နှစ်အရွယ်မှာဖျားနေတော့ဖခင်ဖြစ်သူကတန်လိုက်အိမ်မြောင်ကလေးတစ်ခုကိုလက်ဆောင်ပေးခဲ့ပါတယ်။အဲ့ဒီတန်လိုက်အိမ်မြောင်ကလေးရဲ့လက်တံကဘယ်သူမှမကင်မဲ့သူ့လိုလှုပ်ရှားနေတာကိုမြင်ပြီးအိုင်စတိုင်းဟာအံ့ဩမြင်သက်သွားခဲ့တာပါ။အဲ့ဒီအချိန်ကစပြီးသူဟာလောကကြီးရဲ့မမြင်ရတဲ့စွမ်းရည်အပေါ်တစ်သက်လုံးစိတ်ဝင်စားခဲ့တာပဲဖြစ်ပါတယ်။ Einstein ဟာကျောင်းသားမှာတော့အတော်ဆုံးကျောင်းသားတစ်ယောက်ဖြစ်ခဲ့ပေမဲ့ဂျာမနီကကျောင်းစနစ်ကိုတော့အတော်လေးမုန်းသိခဲ့ပါတယ်။အလူချက်ခိုင်းတဲ့စနစ်ကိုသူကလုံးဝမနစ်သက်ပဲတီထွေဖန်တီးမှုကိုဖျက်ဆီးရလို့ယူဆခဲ့ပါတယ်။သူအသက်15နှစ်ဝန်းကျင်မှာမိသားစုစီးပွားရေးအဆင်မပြေတာကြောင့်သူမိဘတွေကအီတလီကိုပြောင်းရွှေ့သွားခဲ့ကြပါတယ်။ Einstein ကတော့ကျောင်းကိစ္စကြောင့်ဂျာမနီမှာကျန်ခဲ့ပေမဲ့ကျောင်းရဲ့တင်းကျပ်တဲ့စည်းကမ်းတွေကိုစိတ်ကုန်တာကြောင့်ဆရာဝန်လက်မှတ်တစ်ခုနဲ့ကျောင်းထွက်ပြီးမိသားစုစီလိုက်ခဲ့ပါတယ်။ကျောင်းမှာအဆင်မပြေပေမဲ့သူဟာအပြင်မှာတော့ကိုယ်တိုင်လေ့ကျင့်မှုတွေလုပ်ခဲ့ပါတယ်။အသက်12နှစ်မှာအခရာသင်္ချာနဲ့ geometry ကိုကျွမ်းကျင်ခဲ့ပြီး14နှစ်မှာတော့တက္ကသိုလ်အဆင့်သင်္ချာ calculate ကိုတောင်ပိုင်နိုင်ခဲ့ပြီးဖြစ်ပါတယ်။အသက်16နှစ်မှာဆွစ်ဇာလန်က Zurich Polytechnic တက္ကသိုလ်ကိုဝင်ခွင့်ဆောင်မှုပွဲသွားဖြစ်ပေမဲ့အထွေထွေဘာသာရပ်တွေမှာကြာရှုံးခဲ့လို့နောက်တစ်နှစ်ကြာမှဝင်ခွင့်ရခဲ့ပါတယ်။အဲဒီနောက်စစ်မှုထမ်းရမှာကိုမလိုလားတော့ကြောင့်ဂျာမနီနိုင်ငံသားအဖြစ်ကနေဆွတ်လွတ်ခဲ့ပါတယ်ဒီနေငယ်ကြပြီးတဲ့နောက်မှာ Elizabeth ဟာနိုင်ငံမဲ့လူတစ်ယောက်ဖြစ်လာခဲ့ပါတယ်။သူကတော့ကမ္ဘာကြီးရဲ့နိုင်ငံသားဆိုပြီးတော့ကိုခံယူခဲ့ပါတယ်။နောက်တော့သူကဆွစ်ဇာလန်နိုင်ငံသားဖြစ်လာခဲ့ပါတယ်။ဆွစ်ဇာလန်နိုင်ငံကိုရောက်တော့ဂုဏ်သိက္ခာရှိသောဆွစ်ဇာလန်နိုင်ငံဖက်ဒရယ်နည်းပညာတက္ကသိုလ်ကိုတက်ဖို့ကြိုးစားခဲ့ပါတယ်။ယောဂဗေဒနဲ့တတဗေဒမှာဆွဆွရွဖြစ်ခဲ့တာကြောင့်ကျောင်းဝင်ခွင့်မရခဲ့ပါဘူး။ဒါကြောင့်သူကအထက်တန်းကိုပဲဆက်တက်ခဲ့ပါတယ်။တခြားနဲ့ယူပဗေဒအပါအဝင်ကျန်တဲ့ဘာသာရပ်တွေကိုလည်းကျောင်းသားတစ်ယောက်ရရှိနိုင်တဲ့အများဆုံးအမှတ်ကိုရခဲ့ပါတယ်။ဒီလိုမျိုးတော်တာကြောင့်သူတက်ချစ်တဲ့နည်းပညာတက္ကသိုလ်ကိုတက်ခွင့်ရပြီးတခြားနဲ့ယူပဗေဒဘာသာရပ်ကိုနေ့နေ့တိုင်းသိကြခဲ့ပါတယ်။အဲ့ဒီမှာပဲသူရဲ့အမျိုးသမီးမာလစ်ပါမာရဲကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်။မာလစ်ပါဟာအတန်းထက်မှာတူထဲသောမိန်းကလေးကျောင်းသူဖြစ်ပါတယ်။အက်စတာရဲ့လိုဝက်ပြီးတာခဲ့တဲ့စာတွေကသူတို့နှစ်ယောက်ကအသက်18နှစ်မှာလည်းမတက်ပဲလိုင်စင်ဆိုတဲ့သမီးတစ်ယောက်ကိုမွေးခဲ့ပါတယ်။လိုင်စင်လေးကိုသူ့အမေကသူမမိသားစုရှိတဲ့ဆာဗီယာမှာပဲဆောက်ရှောက်ခဲ့ပါတယ်။မာလစ်ပါဟာကလေးမပါပဲဆွစ်ဇာလန်ကိုတယောက်တည်းပြန်ခဲ့ပါတယ်။ကလေးဘလို့ဖြစ်သွားလဲဆိုတဲ့တတိကမထင်မရှားကျန်ခဲ့ပါတယ်။တမိုင်းပညာရှင်တချို့ကယောဂကြောင့်တည်သွားတယ်လို့ယူဆပြီးတချို့ပညာရှင်တွေကမိဘမဲ့ကြောင့်ကိုရောက်သွားတယ်လို့ယူဆခဲ့ပါတယ်။ Einstein နဲ့မာလီပါဟာလက်ထပ်ပြီးတာယောက်ျားလေးများမွေးခဲ့ပါတယ်1905ခုနှစ်တွင်သူကဂျာမနီနိုင်ငံထုတ်သိပ္ပံဂျာနယ်တစ်ခုမှာစာတမ်းလေးဆောင်ကိုရေးခဲ့ပြီးတော့ထိုစာတမ်းတွေကပဲလူတွေစကြဝဠာကြီးပေါ်ထားရှိတဲ့အမြင်တွေကိုပြောင်းလဲစေခဲ့တာပဲဖြစ်ပါတယ်။ Albert ရဲ့ theory တွေဟာအံ့ဩဖို့ကောင်းပါတယ်။ဥပမာအနေနဲ့အလင်းဟာဟင်းလေးပြင်တွင်ဖြတ်သန်းနေချိန်မှာကွင်းညွန့်သွားလေးရှိသည်ကို Albert ကအခိုင်အမာပြောဆိုခဲ့ပါတယ်။အလင်းဟာအမြဲတမ်းဖြောင့်သန်းသွားတာကိုလက်ခံထားကြတဲ့သိပ္ပံပညာရှင်တချို့ဟာအံ့ဩခဲ့ကြပါတယ်။တခါတည်းမှာသိပ္ပံပညာရဲ့ဆိုင်ရာ theory တို့ဟာသက်သေမပြနိုင်ခဲ့ပါဘူး။ Albert ရဲ့ယခု theory ဟာသက်သေပြနိုင်ခဲ့ပါတယ်။သူကရေတွေသွားလာလှုပ်ရှားနေတာတွေကိုရေတွေကမမြင်ရတဲ့အတန်တွေလှုပ်ရှားနေတာဆိုပြီးအတည်ပြုခဲ့ပါတယ်။အဲ့ဒါကတော့ Brownian motion လို့ခေါ်ပါတယ်။ဒီဆိုပြုချက်ကိုရင်ရှာတွေ့ခဲ့တဲ့ယောဂဗေဒပညာရှင် Robert Brown ကိုအမည်ပြုပြီးBrownian motion လို့အမည်ပေးခဲ့တာပဲဖြစ်ပါတယ်။သူရဲ့နောက်နာမည်နဲ့အဆိုပြုချက်ကတော့ special theory of relativity ပဲဖြစ်ပါတယ်။တကယ်လို့အဖြစ်အပျက်နှစ်ခုကဝေးကွာနေတယ်ဆိုရင်တော့တစ်ချိန်တည်းမှာပြောဖို့အတွက်ခက်ပါတယ်။ AB နဲ့ C တစ်ချိန်တည်းမှာဖြစ်နေပေမဲ့ရည်ရှိတူပေါ်မူတည်ပြီးပြောင်းလဲသွားမှာဖြစ်ပါတယ်။
သူရဲ့နောက်ဆုံးစာတမ်းမှာ E=mc² ဖြစ်ပြီးတော့စွမ်းအင်က2နဲ့အလေး2ထပ်မြောက်ခြင်းနဲ့ညီတယ်လို့ပြောခဲ့တာပဲဖြစ်ပါတယ်။ Albert အကြောင်းဆောင်းပါးတွေကိုမဂ္ဂဇင်းတွေနဲ့သတင်းစာတွေမှာလည်းဖော်ပြခဲ့ကြတယ်။ရုံးမြင့်သတင်းကြားတွေမှာဆိုလို့ရှိရင်လည်းတီထွင်ဖန်တီး Albert အကြောင်းကိုနိုင်တော်တော်များများကြားတဲ့အထိအထူးစီစဉ်နေအနေနဲ့လည်းထုတ်လွှင့်ခဲ့ကြတယ်။ပြီးတော့သူကဂျာမနီနိုင်ငံသားတပံပြန်ဖြစ်ပြီးတော့မှပထမကမ္ဘာစစ်ကိုလည်းစာသင်နေရင်းနဲ့ဖြတ်သန်းခဲ့ရပါသေးတယ်။သူ့ရဲ့အသက်မွေးဝမ်းကြောင်းကအဆင်ပြေပေမဲ့လူနေမှုဘဝကြတော့ဆွေးနွေးခဲ့ရပါတယ်။နောက်တော့ Einstein ကသူ့ရဲ့ဆယ်ကျော်သက်တုန်းကချစ်ခဲ့ရတဲ့သူ့ရဲ့အချစ်ဦး Elsa နဲ့လက်ထပ်ခဲ့ပါတယ်။ Elsa က Einstein ကိုသိပ္ပံပညာရှင်တစ်ဦးအနေနဲ့မဟုတ်ဘဲနဲ့လူတစ်ယောက်အနေနဲ့ပဲချစ်ခဲ့ရဖြစ်ပါတယ်။ Einstein ကလည်းမာလီဖာနဲ့အတူနေရတာထက် Elsa နဲ့နေရတာကိုပိုပြီးတာယာပျော်ရွှင်ခဲ့ပါတယ်။1922ခုနှစ်မှာတော့ Einstein ကအလင်းသီအိုရီနဲ့နိုဘယ်ဆုကိုရရှိခဲ့ပါတယ်။ဒီနေရာမှာလူတွေအမှတ်မှားနေရတာလေ Einstein ကနိုဘယ်ဆုကိုရတာ Theories of Relativity နဲ့ရတာဆိုပြီးတော့ပြောနေကြပါတယ်။ဒါပေမဲ့မဟုတ်ပါဘူး။သူကအလင်းသီအိုရီနဲ့ရခဲ့တာပါ။ Theories of Relativity ကအဲ့အချိန်မှာတော့အလုံးစုံမပြည့်စုံသေးပဲနဲ့မိခွန်းတွေအများကြီးလည်းရှိနေပါသေးတယ်။ဘာဖြစ်လို့လဲဆိုတော့ညီဆွဲအားကိုတေချာနားမလည်သေးလို့ပဲဖြစ်ပါတယ်။ဒါကြောင့်သူက General Theories of Relativity ဖြစ်မလာခင်10နှစ်လောက်လေ့လာခဲ့ရပါသေးတယ်။လွန်ခဲ့တဲ့200လောက်တုန်းကစာအိုက်ဆင်းနျူတန်ကမြေဆွဲအားရှိတာကိုသက်သေပြသွားနိုင်ပေမဲ့မြေဆွဲအားကဘလို့အလုပ်လုပ်တယ်ဆိုတာကိုတော့မဖော်ပြသွားနိုင်ခဲ့ပါဘူး။နေကဘလို့ဆွဲငင်လဲ။ Einstein ရဲ့ General Theories of Relativity မှာဆိုလို့ရှိရင်ကြီးမားတဲ့အရာတွေနဲ့ဥပမာနေလိုအရာတွေကိုဖော်ပြနိုင်ခဲ့ပါတယ်။1919ခုနှစ်နိုဝင်ဘာလ9ရက်နေ့မှာပေါ်ထွက်လာခဲ့ပါတယ်။ Einstein ရဲ့အတွေးတွေကမှန်ကန်ပြီးတော့အလင်းကကွင်းညွန်ပြီးရိုက်သွားနိုင်ပါတယ်။ Albert Einstein ပြောသမျှတချို့တလေသာနားနဲ့နိုင်ကြပြီးတော့သူ့ကိုတော့ပါရမီရှင်တစ်ယောက်အနေနဲ့တစ်ကမ္ဘာလုံးကအသိအမှတ်ပြုခဲ့ကြပါတယ်။သူကအမေရိကန်ကိုမကြာခဏသွားလဲပြီး1933ခုနှစ်မှာတော့ Einstein ဟာဂျာမနီနိုင်ငံကိုဘယ်တော့မှပြန်လို့မရတော့ဘူးဆိုတာကိုသိသွားပါတယ်။ဂျာမနီမဂ္ဂဇင်းစာမှာဆိုရင် Einstein ခေါင်းဖြတ်ယူလာပြီးရင်ဒေါ်လာ9000စုကြမယ်လို့ထုတ်ပြန်ခဲ့ပါတယ်။သူဟာအင်္ဂလန်ကိုရောက်သွားခဲ့ပါတယ်။သူက Oxford ပါဝင်တခြားတက္ကသိုလ်ဝင်တွေမှာစာသင်ကြားဖို့ကမ်းလှမ်းခံရပေမဲ့လည်း Einstein ကတော့အမေရိကန်မှာပဲနေဖို့ဆုံးဖြတ်ခဲ့ပါတယ်။ Einstein ဟာဘဝအခြေကျလာတယ်ဆိုပေမဲ့လည်းဘဝကမလွယ်ကူခဲ့ပါဘူး။သူဟာစိတ်ကြရောဂါကိုခံစားနေရပြီးသူ့မိန်းမ Elsa ကလည်းပြင်းထန်တဲ့အဖျားရောဂါခံစားရပြီးထိုအဖျားရောဂါနဲ့ပဲဆုံးပါခဲ့ပါတယ်။1955ခုနှစ်ဧပြီလ19ရက်နေ့မှာ Einstein ကဝမ်းပိုက်ကနေသွေးယိုစိမ့်တာကြောင့် Princeton ဆေးရုံကိုတက်ခဲ့ရပါတယ်။ရင်ကခွဲစိတ်မှုပြုလုပ်ပြီးတာကြောင့်ဒီခါခွဲစိတ်မှုကို Einstein ဟာညှင်းဆိုခဲ့ပါတယ်။ဒါကသူသွားဖို့ချိန်ကြပြီဆိုပြီးနောက်နေ့မှသာအသက်ဆုံးခဲ့တာဖြစ်ပါတယ်။သူ့ရဲ့အုံနောက်ကသိပ္ပံဌာနသို့လှူလန်းပြီးအလောင်းကိုမိသက်ကြုံရံနဲ့လှိုးအပ်တဲ့နေရာမှာအယိုးပြကျဲပတ်ပြစ်ပါလို့ပြောခဲ့ပါတယ်။ဆရာဝန်သောမတ်စာပေက Einstein ရဲ့အုံနောက်ကိုခွဲစိတ်စစ်ဆေးခဲ့ပါတယ်။ Einstein ရဲ့အုံနောက်ဟာခြားသူတွေရဲ့အုံနောက်ထက်ဒူးကဲတာလုံးနဲ့အချက်ဘာမှမရှိတာကိုဆုံးဖြတ်ခဲ့ပြီးပလင်းတစ်လုံးနဲ့ထည့်ပြီးဆေးစိမ်ထားခဲ့ပါတယ်။ Einstein ဟာတခြားဉာဏ်ကြီးရှင်တွေလိုပဲလောကကြီးနဲ့လူတွေရဲ့အမြင်ကိုပါပြောင်းလဲစေခဲ့ပါတယ်။သူ့ရဲ့ဘဝကတကယ်ကိုပြောင်မြောက်တဲ့ဘဝလေးတစ်ခုဖြစ်ခဲ့ပါတယ်။ကျမတို့နိုင်ငံမှာလည်း Einstein လိုမျိုးထူးခြားပြီးတော့ပြောင်မြောက်တဲ့မျိုးဆက်သစ်ပညာရှင်လေးတွေရှိလာအောင်ပါပါ။ဒီနေ့ presentation လေးကိုနားထောင်ပေးခဲ့ကြတဲ့ teacher ဆရာခန့်နဲ့ကျောင်းသားကျောင်းသူများအားလုံးကိုကျေးဇူးအထူးပင်တင်ရှိပါတယ်ရှင်။